အဲ့ဆုံးမစရာတစ်ခုပါရှိသေးတယ်ဤလောကကြီးเนี่ยမသိတာအားလုံးတွင်ငာသည်ခောက်ဆိုပါအောင်ယောဂာသနာပြုပါတော့ကိုတိတဲ့တီလေးကိုဟောင်းလာပြီလို့ဘုရားငကန်းတတ်ထားရင်ဟုတ်ပါမလားအတရာဦးဒုသေးတယ်လို့လူသားကိုအများနဲ့နာကြရတယ်နော်ဘုရားနာကြဆရာလေးဟောတယ်နာကြတယ်မှာဒုသားလေးပေါ်တော့မှာဆက်ကြိုးစားမှာပေါ့အဘောလေအေးဆက်ဆက်လုပ်နေကောင်းပါမလားအဲ့ဒါကတော့ပြောတာပဲအေးဆက်ဆက်တာကြားမဟုတ်ဘူးရှုမှတ်တဲ့အာကိုဖြတ်ပလိုက်တာဒါပေါ့လားရောင်ချာရာနဲ့တွေ့ရအာကိုရှောက်တိုက်ပြီးတော့ဒီလိုမိစ္ဆာဝိတ္တအလိုလိုက်လို့ရှင်သူပြင်းလို့ခေါ်တယ်လေဒါပေါ့လားအတိတ်ပြန်ပြောလိုက်အနေကကြောပြောလိုက်ယုံမင်းမယားထိုင်ပြောကြဆိုတော့တယောက်ထဲလဲမင်းမယားရှောက်တွေ့ကြဆိုတော့အမှန်တန်ပြင်းတဲ့ပုဂ္ဂိုလ်လို့ခေါ်တာလေဝိရိယမရှိဘူးဟုတ်ပါလားဘုသုံးမထွက်အောင်ကြိုးစားမယ်လို့သူဒိဋ္ဌံကမခိုင်ပါဘူးလေ။ယောက်ျားဆိုရင်ချင်းနေကောင်းလား။ကောင်းဘူး။ဟုတ်ပါလား။အဲ့တော့နှလုံးသွင်းတဲ့ဘောမူတည်ပြီ။ဘုရားကအများအကန့်ခံတော့အခုမတည်သေးတာဘူး။ငါဟုတ်လိုက်ချင်းမှားနေပြီလူသေးတယ်။ဟုတ်ပါလား။ဘုရားဆူရမ်းမဟုတ်ဘူးနော်လူတော်ကိုပြင်ပေးနေတာပြပေးနေတာဟုတ်ပါလား။လူသေးတယ်သူတို့လူသေးတယ်ဟုတ်ပါလားဟုတ်လားမိထင်တာမှန်လားမှားလားမှားတယ်လူသေးတယ်နော်အဲ့ဒါတူမရောမချင်းဟာလူသေးတာပေါ့ဟုတ်ပါရဲ့လားအပြင်းရအောင်နော်ပြင်းတဲ့စားတွေ့ရလျှောက်တွေ့နေမိစ္ဆာဝိတ္တအလိုလိုက်ပြင်းတယ်ခေါ်တာအဲ့ကုသိုလ်ဆိုတော်ပါသေးရဲ့အဆုံးလန်းရဲ့အဆန်လန်းဆိုရင်တော့တူသေးတယ်ဟုတ်ပါရဲ့လားပြင်းပြအဆန်းလည်းရက်မထားရည်မပြေးသေးဘူးနော်။တော့ရောစရီဆုံးပါလားမှတ်စရာကောင်းတယ်။ဒီမြတ်စီကားဥစ္စာပြည့်စုံသွားတာကိုမြေကပန်းနေထင်တာတော့ဗျာ။ပုံသေးဘူးကြီးလေကားပဲလူသေးတယ်လေကားအဆင်မရှိသေးတယ်။ရှေ့မှာကနိဗ္ဗာန်တိသွားရမှာလေတဲ့။အဲကုသိုလ်ကဒီနိဗ္ဗာန်သွားရတယ်ပစ္စည်းဥစ္စာတွေကုန်ကျန်းနေဗျာ။ဒါရဲ့အတုံးချပြီးတော့နိဗ္ဗာန်တိသွားအောင်မှာလေ။ပန်းနေမှုသေးဘူးလို့ဆုံးပါတယ်။ဟုတ်လားစီဝအောင်မြင်တာလေပန်းနေထင်ဟုတ်လားမှားနေတယ်ခုနောက်ပြပါမှာလေတင်အာဟုအစေဟုတ်လို့လားအဲ့တော့အရတဖို့ရောက်မှစိတ်ချမှားလို့ဘုရားမချသည်မူလားဘာပေါ့ရလားဒုရပညာနော်ဟုတ်လိုက်မထင်နဲ့နော်စီဝလေးပြည်လဲသွားလူငန်းလေးပြည်လဲသွားကျဉ်တ်နေတာမဟုတ်သေးဘူးအရှင်မကုဝေတဲ့ခါမှလည်းဘုရားကဲခတ်ဆုံးမခြင်းတော့ရှိပါတယ်တို့ရှိရဘုန်းကြီးဗိရင်ဆရာသားသာတော့ပဲကိုယ်ပဲကြားတာတွေ့ရတယ်။ခက်ခဲလေးပြင်းလေအောင်ဒါမြေကြပြကြဒါလေးပဲအာကူရတွေ့ရတယ်တရားအာကူရနဲကြရတယ်။သိတော့မကြိုက်လားတော်တော်ဘုန်းကြီးကိုယ်ချင်းတော့နားထောင်မှပြောချစ်အောင်နေပြီးတော့ပြောပြရတာပေါ့နော်။ချစ်မှလည်းနားထောင်မှာပေါ့အဲ့တော့ဒါလည်းရောက်လာကြတာပေါ့အစင်တက်စီခြင်းနေတယ်။ဟောပါရဲ့နော်။နားလည်းပါရဲ့နော်။ခက်ခဲမှန်တယ်များကအာကူတော့ကျိုးပေးကြီးပဲ။ဘာကျိုးပေးလဲ။ဘုရားစာရည်ဖြစ်မယ်ဆိုရင်ကြော်လွန်နိုင်ပါတယ်တို့တော့အကုန်လုံးတော့ရံမိပဲကြော်နိုင်မလဲဟုတ်ပါရဲ့လားဘုရားရှင်တော်မဆုံးမြတ်တဲ့အခါရှိတယ်ဟုတ်ရဲ့လားပြည့်တဲ့ခါကျအရာများမကောင်းတာများတော့ရှိတာပေါ့အစဲခံရရှိတယ်မရှိဘူးလားဘုရားတော်ရှိသေးတာပဲလေအဲ့ဒါမျိုးတွေလုံးဝမလာရင်တော့မရဘူးလာမှာပဲပေါ့လုတ်ခဲ့တဲ့အတိုင်းအကျိုးပေးရရှောင်လို့ရပါမလားဒါဆိုရှင်းမြတ်တဲ့ပြဿနာရှိသေးတယ်အိုရာရှင်းလို့မရဘူးရောဂါဝင်တာနဲ့ပြဿနာရှင်းလို့မရဘူး။ဒီလိုပြဿနာတို့ရှင်းလို့မရဘူး။တပံဇတိမလာအောင်ပဲသူကရှင်းအားမှာ။ဒါပေါ့လား။ပြဿနာအကုန်လုံးရှင်းတဲ့နေရာမှာကျန်တာထက်တော့ပါလို့ရပါတယ်။အဲမဲ့ဝနာတင်ကြတော့မရဘူး။ဒါပေါ့လား။ဒီဘက်ရှင်ကကွဲမှာပဲဒါကရှောင်းလို့ရပါမလား။အဲ့ကြတော့မှဘုရားနောက်ဆုံးပေးမလို့ရဘူးလာလား။ဖုတ်ထပ်တတ်ဆိုတော့အဲ့မှန်သွားမှာနော်အရတဖို့ညာနဲ့သွားရမှာတဲ့တော့ပေါ့ရလားသွားလိုက်ကြိုက်တာလာတော့ကတဲ့နဲ့အဆက်ကဖြတ်ထားမယ်ဆိုရင်တော့ဘလောက်ပဲလောင်လောင်မတော့မကိလေသာအပူဓာသေးလားဒါဆိုရင်ပြီးပြီပေါ့ဒါဘုရားနောက်ဆုံးဖြည့်ရှင်းပေးတဲ့ပညာပဲအကောင်လားနားလည်မလားအကုန်ပြည့်လာတာမဟုတ်ဘူးနော်ဩနာတိကြတော့
มีอะไรมุชิบามาละไม่ชิบูมันอะไรกันหันยันเนี่ยจอลาดว่ามาท้าบ่อยละนั่นแหละใจละเอากองท้ายันมาสิว่าพี่เดือดวันตามเลยเอากองท้ายันมาดิก็ไม่มาบุกได้ยังกูขณะกูเลี้ยงงาไปเด็กงาดำมาเนี่ยจิกูรู้จักนิสานเนี่ยงาท่านักข้าจะมีนิสานเนี่ยขณะขณะกูอีกท่านอะไรนะข้าจะมีนิสานเนี่ยขณะขณะกูงาอีกไปเด็กเอากองท้ายันมาดิเนี่ยตาลายยาวทุกตัวจ้าท้าบ่อยละนั่นแหละเนาะแต่ไม่พัฒนาอารมณ์พิชิตเลยอากงยาบามันละทำมาเป็นนี่ไอ้ดาราบัณฑิตพุทธะตาตากาเดมิหิอารมณ์โอชิอังนุนุยาบามันละพระอาจารย์มันไม่เชื่อตัวมันด้วยแต่ใครถามบ้ามันลาอุลละกูเชื่อไม่รู้เลยรู้แล้วไม่ยากเลยแล้วแต่ยังสุดเลยพี่อาดังมาไม่เชื่อเด็กเด็กเราได้สิทธิ์ที่จะได้เสียได้สิทธิ์ที่จะมาแล้วแล้วแค่ได้สิทธิ์เราก็เชื่อไม่ก็ไม่ยอมรู้พี่รู้ต้องได้รู้ยากมาหรือยากแบบนั้นไม่ยากแบบเราบอกนะแบบนั้นก็รู้ว่ามาแล้วเนี่ยต้องได้แบบนั้นได้ไปสิพี่ต่างกับพุทธะต่างต่างเดิมหิถ้าบางอย่างนะอาเพียบีเด็ดปัญญาเป็นนี้